မင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုမှာတော့ကိုယ့်ရဲ့ Facebook အကောင့်မှာရှိတဲ့တငယ်ချင်းတွေကိုကိုကအကုန်လုံးကိုတစ်ခါလဲ unfriend လုပ်ရှင်တဲ့အခါမှာဘယ်လိုမျိုး unfriend လုပ်မလဲဘယ်လိုမျိုးဖြုတ်မလဲပေါ့နော်ပြီးတော့နောက်ထပ်ဆက်ဆက်အနေနဲ့ကိုကတငယ်ချင်းအားလုံးကိုမဖြုတ်ချင်ဘူးကိုနဲ့ဆက်ဆံရေးကျဲတယ်ကိုနဲ့အဆက်အသွယ်မလုပ်တဲ့တငယ်ချင်းကိုနဲ့ထိတွေ့မှုမရှိတဲ့တငယ်ချင်းပြောရမယ်ဆိုရင်တော့ကို့အကောင့်ထဲမှာရှိနေရဲ့ဒီလိုကအဲ့ဒီအကောင့်ကိုတုံးလားမတည်ဘူးမတုံးလားမတည်ဘူးအတင်းမဖြစ်နေတဲ့အကောင့်တွေကိုကျွန်တော်တို့ကဘယ်လိုမျိုးရှားပြီးတော့ဘယ်လိုမျိုး unfriend လုပ်မယ်ဆိုတာကပြောပြပေးမယ် okay ဒါဆိုရင်ကျွန်တော်တို့ကတငယ်ချင်းတွေကို unfriend လုပ်ဖို့အတွက်ကို့ရဲ့အကောင့်ထဲကိုအရင်ဆုံးဝင်ပေးမယ်အကောင့်ထဲရောက်တာနဲ့ဒီအပေါ်မှာရှိတဲ့ friend အရေးအတွက်တွေကိုပြပေးလဲနေရာကိုတစ်ချက်နှိပ်ပေးလိုက်မယ်ဒီနေရာရောက်ပြီဆိုရင်တော့ဒီအပေါ်ဆုံးမှာရှိတဲ့ manage နေရာထပ်ပြီးတော့နှိပ်ပေးလိုက်မယ်ဒီနေရာရောက်ပြီဆိုရင်ဒီအပေါ်ဆုံးကစာတမ်းဖြစ်တဲ့ last နေရာတစ်ချက်နှိပ်ပေးလိုက်မယ်လွန်ခဲ့တဲ့ရက်90အတွင်းလွန်ခဲ့တဲ့3လအတွင်းမှာကိုနဲ့ကိုရဲ့ Facebook မှာတင်တဲ့ပို့တွေသူက like ချင်းချင်းမပြုတ်လောက်ဘူးပေါ့နော်ကိုကလည်းသူ့ပို့မှာမြင်မမြင်ရဘူးပေါ့နော်ဒီလိုမျိုးအဆက်တွေပြက်နေရပေါ့နော်အဆက်ဆံရေးကျင်းနေရပေါ့နော်အဲ့လိုမျိုးတွေတွေ့ရမယ်ကိုကအဲ့လိုမျိုးဆက်ဆံရေးကျဲတဲ့လူတွေသူတို့ကဒီအကောင့်တွေတုံးမမတည်ဘူးမတုံးတဲ့လူတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ကျွန်တော်ဒီအကောင့်တွေကိုတိတက် unfriend လုပ်ချင်တယ်ဆိုရင်တော့အပေါ်ဆုံးနေရာကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ကဒီဟာလေးအမှန်ကြီးလိုက်ရှင်းပြလိုက်မယ်အမှန်ကြီးရှင်းပြီးတော့အောက်မှာရှိတဲ့ unfriend ကိုနှိပ်ပြလိုက်မယ်ပြန်နဲ့ရှားပြီပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ကကိုနဲ့အဆက်အသွယ်ကြီးအဆက်အသွယ်နည်းတဲ့တငယ်ချင်းတွေအလုံးက unfriend လုပ်ပြီးရဖြစ်သွားလိမ့်မယ်ပေါ့နော်ပြန်ရနေကျွန်တော်တို့ကတငယ်ချင်းအားလုံးကိုတစ်ခါလဲ unfriend လုပ်ချင်နေဆိုရင်တော့အောက်မှာရှိတဲ့ no mute friend ဆိုတဲ့နေရာထပ်ပြီးတော့နှိပ်ပေးလိုက်မယ်။ပြန်ရနေကျွန်တော်တို့ကတငယ်ချင်းအားလုံးကို unfriend လုပ်ချင်နေဆိုရင်တော့အောက်မှာရှိတဲ့ slam button ပေါ်ဆိုတဲ့နေရာထပ်ပြီးတော့နှိပ်ပေးလိုက်မယ်။ဒီနေရာမှာကိုကတငယ်ချင်းအားလုံးကို unfriend လုပ်ချင်နေဆိုရင်တော့ကျွန်တော်ဒီအကွက်ဒီမှာအမှန်ချစ်လေးလိုက်ရှိပေးလိုက်မယ်ပေါ့နော်။အကုန်လုံးကျွန်တော်တို့တစ်ခါလဲ unfriend လုပ်လို့ရတယ်ပေါ့နော်။ဒီလိုမျိုးချစ်လိုက်မယ်ဆိုရင်တော့ကိုက unfriend ကိုတစ်ချက်လေးနှိမ့်လိုက်တာနဲ့တကယ်ချင်းအားလုံးကိုတစ်ခါလဲ unfriend နှိပ်ပြီးရဖြစ်သွားလိမ့်မယ် unfriend လုပ်ပြီးရဖြစ်လိုက်မယ်ကိုကကိုတကယ်ချင်းမလုပ်ချင်တဲ့လူကိုကျွန်တော်တို့ကဒီလိုမျိုးအကွက်လေးခြံထားပြီးလို့ရတယ်ပေါ့နော်ကိုကတကယ်လို့အကွက်တွေအကုန်လုံးနှိမ့်လိုက်မယ်ဆိုရင်တော့အကုန်လုံးနဲ့တကယ်ချင်းဖြုတ်ပြီးရဖြစ်သွားလိမ့်မယ်ပေါ့နော်ကိုကရွေးပြီးနှိမ့်ရှင်ကျွန်တော်ရွေးချယ်ပြီးလို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့အကောက်တက်ကောက်ကိုတွားပြီးတော့တစ်ခါလဲတစ်ခုချင်းစီအမ်ဘက်လောက်ဆရာမလို့ပဲနဲ့ကျွန်တော်တို့ကအမှန်ချစ်လေးရှိပြီးတော့အကောင်တော့အမ်ဘက်တစ်ခါလဲလုတ်လို့ရတယ်ပေါ့ဘက်လောက်တာကိုအတီးပြဖို့အတွက်အောက်မှာရှိတဲ့အမ်ဘက်ကိုထပ်နှိပ်ပေးမယ်ထပ်ပြီးတော့တရားဖို့အတွက်ထပ်ပြီးတော့အမ်ဘက်ကိုနှိပ်ပြလိုက်မယ်ဒါဆိုရင်တော့တငယ်ချင်းအားလုံးကျွန်တော်တို့ကအမ်ဘက်တစ်ခါလဲလုတ်လိုက်ပြီးပေါ့နော်အားလုံးအမ်ဘက်ဘယ်လိုမျိုးလုံးရမယ်ဆိုတော့တည်သွားလောက်ပြီလို့ထင်ပါတယ်